ก็ดูเลยเอาช่องเนี่ยมีน้องเลี้ยงขยายมุมอยู่อันนี้เจียวมียาเรนก็ยังมีด่าลมยาวยี่เต็มรูปวางตั้งเนี่ยจะกังสีรูจ้าแต่เพื่อนมียาจังที่ด่าขันมียาดีที่ก็แล้วมาจีมาตัวลายเอ็นเอชินีดีหูตียาดี ทุกอย่างเลยแต่มามีมาใส่เปลี่ยนด้วยตัวเล่นมีกูตาต้องพิวเนจ่ายดีหูตียาดีคู่กับมวยดีสุดรอแล้วนี่ก็มาคำบูแต่ขาดเลยแล้วเนี่ยจีรีจ่าเรอเอรีโรสวยยังยาเรหูที่ด่ากันเลยแต่มาตัวก็เปลี่ยนดีปกูรันดีตาจีมุ่งอยู่อันนี้เจียวมียาเรสิ่งเปรีปขานเนี่ยแล้วเป็นสตัวเอกแค่เขารู้จักเลยอาศัยเปลี่ยนแค่เขาจงเนียดีหูที่ด่ากันเลยแต่มามีทำมาตียาดี ที่ก้าต้องพิวยาแล้วมาจีนี่ด้วยสกังสีเบิ้มมากินบงชาทาบีแต่ขาดเดียนแล้วมาบอกเสี้ยมีเมียมุ่งยาชิกาเพื่อนสีมีเลชินีดีหูที่ด่ากันมีก้าสุดีอยู่เว้นทรมีเรนเลยเสี้ยมีเมียมุ่งยาพิลงเนี่ยดีอ่ะค่ะเลยแต่มาชูมามาตัวลายเว้ยลูกอดีเลยอาต้องพิสีมีกูแต่สิ่งแค่มาอยู่ในใจยาดีหูสุดจ้าดีพิสีเรโกกูรันตัวมีอยู่เย้บูเพื่อจารีกันเนี่ยมาอยู่ยาโร เชิงรีเล่ปูจาร์เร่ซีรีเล่ทวัลลาปูเตลาร์เร่หูนอกจากที่ด่ากันเลยแต่มาตัวก็เยอะดีและชีเชนเว่มุ่งอยู่ในด้วยแต่เพื่อนยามชีดอเล่สกังสีเป็นมาและเนจียันเต็มที่แค่มุ่งยาเสี้ยเพนซีมุ่งยาชีเนดีหูที่ด่ากันยาทำมาตียาดีเนมีมาดีเนียดีอพยพลงจมูกมีชีดีอ่ะค่ะและแต่มาเนียมาใส่เปลือกไก่ยาเร่แค่เขมยากูยังใส่เนจ่ายาจิมพีดีแต่ขาดเลยและเนจีจาราเรชีเร่ มองดีตาเรนมูสบาโกที่กาท้าใส่เปลือกจ่าบีเลียใส่เปลือกเจียมยามายาคิงะแต่เอกาเลียจะตัดติงโจมาในตัวเงินจีนกงจ่ายมายาคู่โซเลียจะต้องติงเวมาในตัวแข่งที่ในสานีบาปูกงจ่าเลียสีดีทั่วไปแค่เขมยาจามาใส่ยาดีค่ะใส่เปลือกเจียมลงเล่าตีอัดด้วยมีโอซาซีวามยาเลปูต้องดีจ่ายดีหูตียาดี ตอนนี้นายใจเย่หนูดูแลยี่ใจป่วยเรื่อยมาแต่สักครั้งหนูจะคู่วีจะคู่แล้วลูกสงสงนี่อะไรอาจารย์พัศกังสีเดาหาเนมีสมมุติเปลี่ยนยาบูอัดด้วยเสียจังทุราเนี่ยเอียพี่ราเร่ดาวเสาร์พิลูลาราพี่ป่าเร่ไม่ทันเวลาไม่บอกสิอาจารย์พัศกังสีอัดด้วยยี่ป่าเร่ไปรักสักครั้งกูตอนนี้เอียอาซูปูวังจะด้วยติงไปปีนเอาไปสักกังสีหาสักครั้งเปลี่ยนยาสีอัดด้วยจีเย่เล่ปูวังเสียงเย่กูหันจะเชนี่นี่ต้องพิลาเก็บไปไหมเอริสักครั้งกูเปลี่ยนเลยแต่
ထိုးစစ်စင်နယ်လိုပဲအဲ့ဒီလိုပဲသဘောထားရမယ်လို့ဆိုပါတယ်တဖက်မှာတော့အကျန်းဖက်စစ်ကောင်စီတပ်ဟာနေမြေစုံမှုရေးအတွက်ကြေးရွာတွေကိုစစ်ကြောင်းထိုးလာတဲ့အခါလက်နက်ကြီးရန်တမ်းပစ်ခတ်တာနဲ့ ၄ချောင်းတုံးပြူတိုက်ခိုက်မှုတွေကိုပါပူးတွဲလုံဆောင်ခဲ့ပါတယ်ထဝယ်မြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပြန်ကြားရေးတာဝန်ခံကအခုလအတွင်းအကျန်းဖက်စစ်ကောင်စီတပ်ဟာထဝယ်ခရိုင်အတွင်းရှိမြို့နယ်တွေမှာအင်အားဖြည့်တင်းတာနဲ့လက်နက်ခဲယမ်းရိတ်ခါတွေဖြည့်တင်းတာတွေခက်စိတ်စိတ်လုံဆောင်လာတယ်လို့ထဝယ်ခရိုင်မှာဆိုရင်ရေဖြူမြို့နယ်ကိုအဓိကထားပြီးစစ်ကြောင်းထိုးတာတွေနေမြေရ
ဒီလိုမျိုးရှိတယ်။နောက်ပြီးတော့ရေချောင်းနဲ့လက်နဲ့ရိတ်ခါတွေထောက်ပံ့ပေးတာမျိုးလည်း အခုတလအတွင်းမှာခက်စိတ်စိတ်လှုပ်လာတဲ့ဇောပါတယ်။တပတ်မှာလည်းအကျန်းဖက်စစ်ကောင်စီကစစ်ကြောင်းထိုးဝင်ရောက်လာတဲ့ကြေးရွာတွေကအရက်သားပြည်သူတွေလူသားလိုင်းအဖြစ်ဖမ်းဆီးတာနဲ့တပ်ဖြတ်တာအပြင်နေအိမ်တွေကိုပါမီးရှို့ဖျက်ဆီးခဲ့တာဖြစ်ပါတယ်။အကျန်းဖက်စစ်ကောင်စီတပ်ဟာနေမြေဆိုးမှုအတွက်စစ်ကြောင်းထိုးလှုပ်ရှားလာတဲ့အခါစစ်မှုထမ်းစစ်သားတွေပါအသုံးပြုလာခဲ့တယ်လို့မြေခရို
က
ကရင်မျိုးသားလူမျိုးရေးတက်မတော်ဦးဆောင်သောပူပေါင်းတပ်ဖွဲ့များကော့ကရိတ်မျိုးတွင်နှင့်အကျန်းဖက်စစ်ကောင်စီတဆွဲထားသည့်နေရာများ၌တိုက်ပွဲများစတင်ဖြစ်ပွားခဲ့ပြီးနောက်ဘေးလွရာသို့တိမ်းရှောင်နေကြရခြင်းဖြစ်သည်ကော့ကရိတ်မျိုးနှင့်တောင်ပိုင်းရှိဂျေးရွာအချို့၌စစ်ဘေးရှောင်နေရာသည့်ပြည်သူများသည်နေရမပြောင်းနိုင်သေးသောကြောင့်စာနယ်ရေးခါလိုအပ်ချက်ကြီးမားလျက်ရှိသည်ဟုဆစ်ဆောင်ရေးကူည
င်ယူပြီးပြန်လာတယ်။အခြားလူတွေလည်းပြန်ကြတယ်။တချို့ဆိုအိမ်ကယူလာလို့ရတာတွေယူပြီးပြန်လာကြတာပဲဟုပြောသည်။ယခုရက်ပိုင်းတွင်ကော့ဂရိတ်တွင်အကြမ်းဖက်စစ်ကောင်စီတပ်စစ်ကြောင်းနှင့်တရင်းနေရာများကလက်နက်ကြီးပစ်ခတ်တိုက်ခိုက်မှုများလှုပ်ဆောင်နေသလိုစစ်ရေးပြင်ဆင်မှုများလှုပ်ဆောင်နေသည့်အတွက်ဒေသခံများနေရပြန်နိုင်ရန်မလွယ်ကူသေးသည့်အခြေအနေတွင်ရှိနေသည်ထို့ကြောင့်လက်ရှိရောက်နေသောနေရာတွင်မိသားစုဘဝရှိရေးအတွက်ပြန်လည်စတင်ရန်စဉ်းစားထားကြောင်းစစ်ရှောင်မျိုးသမီးကဆိုသည်အဆိုပါစစ်ဘေးရှောင်များသည်ကော့ဂရိတ်မြို့ပေါ်တိုက်ပွဲများကြောင့်နော်တရာထို့ကော်ကိုပြေပူချောင်းတရက်တော်နှင့်တကြားချောင်းရွာများရှိစစ်ရှောင်မိသားစုကအတိမိတ်ဆွေဆွေမျိုးများဤနေအိမ်နှင့်ဖုန်ကြီးကျောင်းများတွင်နေထိုင်နေကြသူများဖြစ်သည်လက်ရှိတွင်အဆိုပါစစ်ရှောင်များသည်အဓိကအခြေခံအစားအသောက်များစသည်တို့လိုအပ်ချက်ကြီးမားလျက်ရှိသည်ဟုသိရသည်ထို့ပြင်မိုးရသည့်ကာလဖြစ်သည့်ဖြင့်နေရာထိုင်ခင်းမလုံလောက်မှုနှင့်တွာလာရေးခက်ခဲများကိုလည်းရင်ဆိုင်နေကြရသည်စစ်ရှောင်ဦးရေက69ရာခိုင်နှုန်းကကော့ဂရိတ်မြို့ခံဖြစ်ပြီးအခြေအနေမျိုးမျိုးကြောင့်ပြန်လို့မရဖြစ်နေသေးတယ်ဟုစစ်ဘေးရှောင်အတွက်အစားအသောက်နဲ့ပတ်သက်၍ကူညီထောက်ပံ့နေသူတဦးကပြောသည်အဆိုပါနေရဲစွန့်ခွာသူတို့သည်အလုတ်ကင်ခွင်လန်းများလည်းမရှိကြသောအခါအချိန်ကာလကြာလာသည်နှင့်အမျှအစားအသောက်များနှင့်မိသားစုဝင်များ၏အထွေထွေအသုံးစရိတ်များအတွက်လိုအပ်လျက်ရှိသည်ဟုသိရသည်မြန်မာနိုင်ငံမှာအကြမ်းဖက်မှုတွေရပ်တန့်ဖို့နဲ့ငြိမ်းချမ်းရေးအတွက်နှစ်ဖက်တွဲဆောင်ဆွေးနွေးဖြေရှာဖို့တောင်းဆိုထားတဲ့အာဆီယံဘုံသဘောတူညီချက်ငရက်ကိုလိုက်နာဆောင်ရွက်ဖို့ပြက်ကွက်တဲ့အတွက်အကြမ်းဖက်ဗမာစစ်ကောင်စီကိုအစိမ့်မြင့်စည်းဝေးတွေကနေဖယ်ထုတ်ဖို့အာဆီယံကဆုံးဖြတ်ခဲ့ပြီးဖြစ်ကြောင်းစစ်ကောင်စီကိုယ်စားလှယ်တွေကိုအခုကျင်းပမဲ့အစည်းအဝေးကိုထောက်ပြထားပါတဲ့အာဆီယံနဲ့နိုင်ငံတကာအစိုးရတွေအပေါ်မြန်မာဒီမိုကရေစီရေးလှုပ်ရှားမှုခေါင်းဆောင်တွေကယုံကြည်မှုပြပြားစေနိုင်ကြောင်းလည်းဒီအဖွဲ့အစည်းတွေကပြောထားပါတယ်လာအိုနိုင်ငံဗီယန်ချင်းမြို့တော်မှာဇူလိုင်21ရက်နေ့ကနေ28ရက်နေ့အထိကျင်းပမဲ့အာဆီယံနိုင်ငံသားရေးဝင်ကြီးများအစည်းအဝေးနဲ့ဆက်ဆက်အခမ်းအနားတွေမှာအကြမ်းဖက်ဗမာစစ်အုပ်စုကိုတရောက်ခွင့်မပြုဖို့နဲ့မြန်မာလူထုကိုစားပြုဒီမိုကရေစီနီးကျရွေးကောက်ခံခေါင်းဆောင်တွေဖြစ်တဲ့အမျိုးသားညီညွတ်ရေးအစိုးရကိုသာတရောက်ခွင့်ပေးဖို့တော်လှန်ရေးအင်အားစုနဲ့အရက်ဘတ်အဖွဲ့အစည်း333ဖွဲ့ကအာဆီယံခေါင်းဆောင်တွေကိုအိတ်ဖွင့်ပေးစာပေးဖို့တောင်းဆိုလိုက်ပါတယ်။ဒီအဖွဲ့တွေရဲ့ဇူလိုင်လ18ရက်နေ့စွဲနဲ့ပေးပို့တဲ့စာမှာမြန်မာနိုင်ငံကိုတရားမဝင်သိမ်းပိုက်ထားပြီးပြည်သူတွေအပေါ်ဆိုးရွားပြင်းထန်တဲ့အကြမ်းဖက်မှုကျူးလွန်နေတဲ့အကြမ်းဖက်ဗမာစစ်ကောင်စီအဖွဲ့ဝင်တွေကိုဒီစည်းဝေးဖိတ်ကြားမှာကိုစိုးရိမ်ပူပန်ကြောင်းအခုနှစ်အစောပိုင်းကလာအိုကအာဆီယံဥက္ကဋ္ဌအဖြစ်လောင်ဖရာဘန်းမြို့မှာကျင်းပတဲ့နိုင်ငံသားရေးဝင်ကြီးများအစည်းအဝေးကိုအကြမ်းဖက်ဗမာစစ်ကောင်စီနိုင်ငံသားရေးဌာနအမြဲတမ်းအတွင်းဝင်တက်ရောက်ခဲ့တာကြောင့်ဖြစ်ကြောင်းဖော်ပြထားပါတယ်ထိုင်းနိုင်ငံနယ်စပ်ကရင်ပြည်နယ်မြောက်ရီမြို့နယ်ရွှေကုတ်ကိုမြို့တစ်ကအွန်လိုင်းငွေလိမ်ကိုင်းတွေမှာပိတ်မိနေတဲ့အိန္ဒိယနိုင်ငံသား၁၁ဦးဇူလိုင်လ19ရက်နေ့ကပြန်လည်လွတ်မြောက်လာတယ်လို့အိန္ဒိယတန်ယုံကထုတ်ပြန်ပါတယ်ဒေသခံတွေရဲ့အကူအညီနဲ့ပြန်လည်လွတ်မြောက်လာတာဖြစ်ပြီးလွတ်မြောက်လာသူတွေကိုအိန္ဒိယနိုင်ငံကိုပြန်ပို့ရေးနဲ့နေရပြန်ရေးကိစ္စတွေကိုဆောင်ရွက်နေတယ်လို့လဲဆိုပါတယ်ရွှေကုတ်ကိုမြို့တစ်ဒေသဟာအွန်လိုင်းလောင်းကစားလုပ်ငန်းတွေလူကုန်ကူးခံရမှုတွေငွေလိမ်ကိုင်းတွေမှာနေဆက်ဖြစ်ကျော်ရာဇဝတ်မှုတွေကြောင့်နိုင်ငံတကာကအာရုံစိုက်စောင့်ကြည့်နေကြတဲ့နေရာတစ်ခုလည်းဖြစ်ပါတယ်အဲ့ဒီဒေသကိုထိန်းချုပ်ထားတဲ့နေချားဆောင်တက်အွန်လိုင်းငွေလိမ်ကိုင်းတွေမှာလုတ်ကင်နေတဲ့နိုင်ငံသားတွေမေလ၁ရက်နေ့ကနေအောက်တိုဘာလ31ရက်အထိ6လအတွင်းထွက်ခွာဖို့တတိပေးစာထုတ်ထားပါတယ်ဒါပေမဲ့အွန်လိုင်းငွေလိမ်လုပ်ငန်းတွေကတော့ဒီနေ့အထိဆက်လက်လည်ပတ်နေသေးပဲလို့ဒေသခံတွေကပြောပါတယ်
KNU在马哈超大部分片，原彭尼椒马来，基督教会一派人来，拉古切表被你家人有事你在马彭家啦，等下亚日独立家咯，KNU谁的派是不被古被你的，脑袋崩阿姐马，照比公尼亚水啦，上家人有落事啦乎，你们婆罗都，地大看亚大的乌个表弟，KNU在马哈超难米在没有牛奶，那不因将的彭尼椒奶，话说拉比呢？ 话说，当年个路段，车票比你们俩路上的人，江派市江西丽江大开木匠，路东西看地上个地户，土坯生的不得月，给俺有这么哈，超大文西度娘妈，这人土边界没西地的路，马哈没不往基督教会也是找娘本马来，这人土边表嫂没西地，那的老人在没有牛奶呢，家人是几牛奶转，江派市江西这个是江土文阳木西南的困难。 超那块几月面不是，地大看面撇单多，那亚人在国家北面边，江派是江西这个，平时看亚米国，所以你家长地亚的，阿库门那提家罗，地上那土瑞，这西多人尼亚瑞国，是下内容呗，阿爹妈没提开呗，在内亚大瑞多人也配瑞国嘞，路边是尼亚的，门尼家帮家比罗，对亚人家，那尼亚帮不？ 前来对苏路亚人、朗亚人，一大克里路基奥基督教会也保利塞拉萨那瑞亚的，我不因将这个，这上龙接多人，罗新公人手马苏勒，因为三个人搬出比，就供那瑞个配比沙内容呗。在没有牛奶，但不要节约欧苏的东西，我不因要得彭尼江尼亚内，罗新公节约人手尼亚啊。 苏南西古耶奶奶说，那一些阿明的亲戚们，江派市江西这个带领一片帮阿爷本地里龙检查来开木匠，给伊苗大路庙爷这么罗呢，基督教会的派市张娘妈，也不是东乌家松江，是伊奶奶的人，伊的苦家表弟，说话彭家看伢的，我不因将对彭尼江乱，话说对俺个路段，七表变成你家的，对大看伢大面呢。 给伊苗大路庙宇这么罗，马哈没基督教会也是张嘛，也不求信那边。罗新公解约，南宋的亚人解约，虽然是用差内钱转，你将打开看伢的一段，你打开解约大面，提开地送亚金撇张的是亚的。